ကျွန်တော်တို့ဒီဗီဒီယိုကဘာလို့ရှိလဲဆိုရင်ဒါလက်ခံတဲ့သူတွေလည်းရှိရင်ရှိမှာဗျာလက်မခံတဲ့သူတွေလည်းရှိရင်ရှိမှာပေါ့နော်ကျွန်တော်တို့ကိုရောမတို့ငရဲမြင်ဘူးလားနော်အဲ့တော့ဒါကျွန်တော်အယူပါနော်ကျွန်တော်အာစားစရာလို့မြင်လဲစားစရာပေါ့ဗျာနော်အဲ့တော့ကျွန်တော်ဒီဘက်ခေတ်ကြီးမှာကျွန်တော်လူတွေကကျွန်တော်လူတွေပေါ့နော်ကျွန်တော်တို့ကျွန်တော်တို့လူသားတွေကိုယ်တိုင်ဟောဟောအဲ့လိုဖြစ်ကုန်ကြပြီဒီထဲမှာဆိုအသက်ပေါင်းอ่ะຢາກນັ້ນຊິເດບໍນໍຫາມຽບະຊົງຫາບະຊົງແມ່ລະກວ່າສຸຍແມ່ຈໍຊ້າໄລ່ છ ັດຊ້າໄລ່ດາປະຕິນາບໍ່ຊິເຈົ້າວ່າດິລຸມິໂອຄູດາບະຊົງຕົກລຸຂໍບະຊົງອະສັ່ງຕົກລຸຂໍຈີ້ລະອະດິອະຊິນແລະເສຍອະອະສັ່ງບໍນໍອະສັ່ງແລະຜິດແລະອະຊິນແລະບໍ່ຊັດແລະເທບີຊ້າລະບະຊົງນີ້ດາຄົ້ວຫາຈາບີ້ມາປເລແນ່ກောက်ລະກောက်ແທ້ຫາລະບໍນໍອະຊິນດີໂອပြီးວ່າໃຫ້ທຸກໂອດີນໍາມຈင်းໂຕບໍນໍອະຊິນໂຕດາງິໂອທີ່ຈັດຕົງບາຍາລຸນະຕົກຖ້າລະအဲ့တော့ကျွန်တော်ပြောနေတာငရဲဆိုတော့တကယ်ရှိတယ်ပေါ့နော်အဲ့တော့ဒါအသက်ရှိငရဲပါပဲကျွန်တော်ဒီနေ့ချက်ချက်မြင်ရတဲ့ငရဲရတာပါပဲကျွန်တော်တို့ဒီဟိုမူကရက်ဆိုင်တွေမှာပူဖေးစားတဲ့ဆိုင်တွေမှာဒီပင်လယ်သာစားတဲ့ဆိုင်တွေမှာဆိုရင်အရှင်မလက်လက်ဆက်ဆက်မှာစားရတယ်ဆိုတာမျိုးတွေအဲ့တော့အားလုံးကတော့ကိုယ်ယူနေကိုပါပဲအဲ့တော့ငရဲကိုမမြင်ဘူးတဲ့တကယ်ချင်းနေမိတ်ဆွေတွေကြည့်ပါဒါငရဲပါပဲအဲ့တော့လက်ခံတာလက်မခံတာတော့ကိုယ့်ရဲ့ခံယူချက်နဲ့ပဲဆိုင်တယ်ပေါ့နော်ကိုယ့်ရဲ့ခံယူချက်နဲ့ပဲဆိုင်ပါတယ်ဒါကြီးကိုလက်ခံပါဘူးလဲကျွန်တော်မပြောဘူးမလက်ခံပါနဲ့လို့လည်းကျွန်တော်မပြောပါဘူးဒါပေမဲ့ငရဲမမြင်ဘူးဆိုရင်တော့ကြည့်သွားပါဒါငရဲပါပဲဒါကတော့ကျွန်တော်ကအမြင်နဲ့ကျွန်တော်ကပြပြပေးတာပါအဲ့တော့ကျွန်တော်တို့ဒီအစားတလုံးအတွက်ကိုဒီလောက်ထိလည်းမလိုအပ်ဘူးလို့ထင်တယ်ပေါ့နော်ကြည့်လိုက်နော်ဒါပစုံအရှင်းပေါ့အဲ့တော့ကျွန်တော်လူတွေကတက်တန်းတွေတိုးလာတယ်ကျွန်တော်ကဘာကြီးမှာတရားမမျှတမှုတွေဖြစ်လာတယ်တည်တဲ့ခါကျလည်းဟိုတခုဖြစ်ပြီးဟဲ့ဆိုတအားဆန်းတယ်ပေါ့နော်လူပေါင်းအောင်လုံလိုက်ကျင်းလိုက်တည်ကြတာတွေဒါတွေကဆက်ဆက်မှုရှိတယ်လို့ကျွန်တော်ထင်တယ်ပေါ့နော်ကျွန်တော်ကဒါမျိုးတွေးတာပေါ့โอเคအဲ့တော့ကြီးွှဲတဲ့ရင်ကျေးဇူးများကြီးတင်ပါတယ်ဗျ